ချိဖို့ကောင်းတော့နေငါထပ်ဖို့လှနေရလို့နေအရင်ချိဖို့ကောင်းလို့ဘလို့လဲလဲမသိဘူးသူအရင်တချို့ပြောနော်ခြေသလုံးလေးတွေအစာပေါင်းလေးတွေ့ရဟုတ်တယ်ကိုတက်တွေ့နေအဲ့လိုလေအသားလည်းဖြူဖြူလေးတော်တော်လေးဆိုတော့လေတအားချိုးတာပဲအဲ့လိုစကတ်အတူလေးနဲ့ဆိုဟာလို့နေရလို့တော်တော်ချစ်ဖို့ကောင်းတာလို့နေမင်းကလေးလိုပဲနေပါလားကိုနေတော့မင်းကလေးဖြစ်မယ်ဆိုတော်တော်ကြီးမယ်ထင်တယ်နော်အခုလည်းတော်တော်ကြီးနေကြပါလေဆောင်ကြီးပဲပါအာသူရွေးနေရလေနေတဲ့ချင်းလေးကမတရားဖြစ်နေမင်းကြောက်ပါဒီကလောမင်းရှင်မောင်းလာလေဆိုငါကြီးမောင်းတဲ့ချစ်ကလေးမောင်းမှာပါဆောင်တဲ့မင်းကလေးတောင်းမှာပါNo ya le ma shi ya ai ao go le e lo ya dao le me le na ma ye chi no ya na chi de အဒီနဲ့များတယ်ကိုနေတိုးရောနောက်တူတူလေးလည်းမိမှတော်တော်သဘောကျတယ်မိမှကြည်လိုက်ရတော့တော်တော်သဘောကျတယ်ပြီးတော့ကိကက်လည်းကောင်းတယ်တော်တော်များများကောင်းနေကြရောဒီနှစ်ကကြက်ကူမှလည်းမအုပ်ဝဲနောက်မခိုင်ကြီးအများကြီးပဲမြင့်မြတ်လည်းငတူမှလားမသိဘူးငတူကတော့မကြည်လိုက်တော့ကိုကမပြောတော့ဒါပေမဲ့အခုဒီ nomination တက်တဲ့ထဲမှာဇက်ကအကောင်းတွေကြီးပဲအများကြီးပဲဆိုတော့ရင်ခုန်ဆရာကြီးဒီD2018 ကဇကားကောင်းတွေအများကြီးရှိရဲ့။နောက် actor တွေလည်းအများကြီးပေါ့နော်အပြိုင်ဆိုင်တွေအများကြီးရှိရဲ့ဆိုတော့ရင်ခုန်ဆရာတအားကောင်းပါတယ်။သုံးပုံကတော့ကားမရှိပါဘူး။ဒီ deception နဲ့ deception လောက်ပဲရှိမယ်။ဒါအဲ့မှာလည်းအရင်ဟိုအရင်ပြောင်းလဲနေရမျိုးမရှိဘူးလို့ကိုယ်ခံစားရတယ်။ကိုကတော့မမျှော်လင့်ပါဘူး။ဒါပေမဲ့ Star Wars နဲ့ပတ်သက်လို့ကြတော့ဟိုပါဖြစ်မှာပေါ့။ Star Wars နဲ့ပတ်သက်လို့ကြတော့အဲ့ဒါကျတော့ရှိလာမှာ။အဲ့ကြတော့ပရိသတ်ကပေးတာဆိုလို့ရှင်တော့ပရိသတ်ပေါ်မူဒီမှာပေါ့။အဓိကပေါ့နော်ဟိုသုံးပုံတို့ခုနပြောလို့လုံးဝမဲ့လောက်ကွက်ပေါ့နော်လို့နဲနဲတယ်ဆိုရင်တောင်မှဟိုကိုယ့်ဘာကိုပြောင်းလဲစေမှာလဲကိုယ်ဘယ်လောက်ထိဒီဇက်ကကိုယ်ဒီဇက်ကဒီဇက်ကောင်ကကိုယ်ဘယ်လောက်ထိဆွဲဆောင်မှုရှိလဲပုံမူတည်ဇက်ဆောင်ရဇက်ပို့ရအဓိကမဟုတ်ဘူးကိုနေရမဲ့နေရအဓိကပေါ့နော်ကိုကအဲ့လိုတွေးထားပါတယ်ဟိုအဲ့လိုမျိုးဟိုတခြားလူထိခိုက်မဲ့ပါများတော့မတွေးပါဘူးကဲမီကိုအတွက်ရေခုံမင်းရဲ့ပြိတ္တကိုလည်းစကားလက်ဆောင်နေရှင်ကြောဒီနှစ်တော့ပွဲမှာလှလှလေးတက်မယ်ပေါ့အဲ့ဒါပဲကောင်းစရာရှိရဲ့ကင်မရီတော်တော့မရှိပါဘူးဟုတ်ဟိုဆက်ကကျဲရဲဆိုတာဟိုအရင်အင်တာဗျူးတွေမှာလည်းသုံးမှုဖြေပါတယ်ဟိုရိုက်မယ်ပြောလိုက်ဟိုတခုခုလွဲလွဲသွားတာပေါ့နော်အဲ့လိုမျိုးဟိုရွှေ့သွားတာနဲ့ပြက်သွားတာနဲ့အဲ့လိုမျိုးဆိုတော့ပြက်သွားတာပေါ့ပြင်ကိုကလည်းဟိုနည်းနည်းရွေးချယ်တာလည်းပါတာပေါ့နော်ဟိုဒီရုပ်ရှင်ပိုင်းမှာတော့ကျဲသွားတယ်ဒါပေမဲ့အဲ့ဒီကြော်ညာတို့ဘာတို့မှာတော့များတယ်ပွဲတွေပါတယ်များတယ်ကိုကအဲ့လိုပုံလေးပါတယ်လည်းတိတ်မတင်ဖြစ်တာလည်းပါတယ်ဟိုတချို့ကြတော့သူတို့ကြော်ညာမထုတ်ခင်မှာတမန်တို့ပုံပေးမတင်လို့ဆိုတော့လေရှူတင်ပုံတွေမတင်ဖြစ်ဘူးဟုတ်